Mono de Dama, Nejazan, Tessakan, Chu, Champa, Taka Kamu, Pipabi, and Nabima. Divert Chule, Sashini, Jan, Tidagan, the Choa, Soye Muri Shibi, Densha Muri Shinare, the Chogale, Mono Murgo, Trabi, Densha Nari Shidu, the Chogale, Jetan Sitri, Salam Mujurigo, Densha Ladri Leshware, Dichinuina Batalu, Mono Sitri, Yen Boma, the Den Unit, Guan Dugo, Diax at the Mimia Jima Pipareshan. Okay, Guan de Mondo, Tidagane, Jetan Sitri, Salam Mujurigo, Densha Lare Durega. ပဲကြွေးရီမာနေရဲ့သူတွေလို့သိရလဲရှင်သူတို့ရဲ့အချင်းတွေကိုတစ်ချက်ပြပြပေးပါဦးဟုတ်ကဲ့ပါအခုကျွန်တော်ရောက်နေတဲ့နေရာကကျွန်တော်တို့ဒီရတိတော်မြို့နယ်တဲကမယူမြေပေါ်မှာကျွန်တော်တို့ဒီမလိခတ်တမောပေါ်မှာကျွန်တော်ရောက်နေတာပါဒီမှာလဲကျွန်တော်တို့ဒီစပေးရှောင်းအတွက်တင်းရှောင်းလာတဲ့သူတွေပါလာတယ်ဒီတကယ်နဲ့ဆိုရင်မလိခတ်တမောကနှစ်စင်းသွားတယ်ခင်ဗျာပထမတစ်စင်းရောအခုတစ်စင်းရောဆ
ဟုတ်ကဲ့ရှင်ဒီအခုတိုက်ပွဲတွေပေါ့เนาะမကြာအခုလောလောဆယ်တိုက်ပွဲတွေရလဲမကြာရတဲ့အခြေအနေတွေမှာရှိနေတယ်ပေါ့เนาะသူတို့အနေနဲ့ဘာတွေကိုစိုးရိမ်မှုတွေရှိနေတာလဲရှင် ဟုတ်သူတို့စိုးရိမ်နာကတော့ဆုံးဝကျွန်တော်တို့လုံခြုံရေးအပြေးအဝဘေးဖို့တဲ့သူတို့တောင်းဆိုတယ်အများစုကတော့အခု တုံးရကျော်2600ဝန်းကျင်လောက်ရှိတယ်ကျွန်တော်တို့ဘူဒီတောင်မြို့ပေါ်မှာရှိတယ်စစ်တွေမြို့ပေါ်မှာရှိတယ်မောင်နှောမြို့တွေပါဆိုရင်ခွန် 330ရှိတယ်ကျွန်တော်မလေးခါရှိမယ်ရှင်းတဲ့သူရှိမယ်ပေါ့နော်ကျွန်တော်တို့နောက်ထပ်သတိရှိသေးတယ်အဲ့စီးတွေကတော့အလှဲကြစီသွားတာဗျတနေ့သတိစီးတွေသွားတယ်ဒါပေမဲ့ဒီကနေ့မှာတော့လူရည်များတဲ့အတွက်ကြောင့် 2 စီးသွားတယ်ဗျအဲ့နှစ်စီးပေါင်းကို200ကားသလောက်ရှိတယ်နေ့တလူပဲဒီအကြံဖတ်မှုဖြစ်စဉ်တွေအကြောင်းပဲဒီတချို့ဆိုရင်ပတ်သက်ရှိတဲ့သူတွေကဆိုရင်ရန်ကုန်ပြောင်းတဲ့သူတွေရှိတယ်ဒီဆက်ပတ်သက်နည်းနည်းလေးပဲရှိတဲ့သူတွေဆိုစစ်တွေကိုပြောင်းလာတယ်မိကျွန်တော်တို့ဒီမိသားစုအတိုင်းဝိုင်းကဆွေမျိုးသားချင်းမရှိတဲ့သူတွေရင်ပတ်စံစင်းရတဲ့သူတွေ